အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ကတော့ Amacrata ကျွန်တော်ဒီ episode မှာကျွန်တော် Diamond Food မှာရအောင်လုပ်မယ်ပြီးတော့ကျွန်တော်စိတ်မကောင်းစရာတင်တစ်ခုကတော့ကျွန်တော်ဒေးရတီအောင်မစော့တော့ပါဘူးကျွန်တော်ဒီဘိုးကြီးစော့ရတာကျွန်တော်နည်းနည်းလေးဘယ်လိုဖြစ်လို့တင်းလာပြီပေါ့ပြီးတော့ကျွန်တော်ဆွဲစီးကြီးတို့ကကျွန်တော် Anara ကိုကျွန်တော်ဒီ episode မှာတက်ပါမယ်အခုလောဆိုတော့ကျွန်တော် Diamond ဆိုတော့ကျွန်တော် Iron တွေးကြီးတို့ကျွန်တော်လာတူးပါရဲ့ကျွန်တော် Diamond တီရအောင်စုမယ်ကြာဒါပေမဲ့ကျွန်တော်မတရားတော့ပါဘူးကျွန်တော်ဒီဟာလေးပဲတရားမယ်ကျွန်တော်မတရားတော့တာကအမှန်တကယ်တော့ကျွန်တော် error ကြောက်ပါဘူးကျွန်တော် Diamond okay ကျွန်တော်လှေကလေးလို့မတူရင်ပေါ့နော်ကျွန်တော် Diamond တွေ့အောင်ပေါ့ဒါကျွန်တော်ကန်ကောင်းပြီးလှေကလေးလို့ Diamond တွေ့ရဟုတ်တယ်ကျွန်တော်ဒါပေမဲ့ရှေ့ရတူရင်လည်းတွေ့မှာပေါ့အခုလောဆင်ပါကျွန်တော် Diamond ကျွန်တော်26လုံးတော့ကျွန်တော်လိုချင်ပါတယ်ဘာလို့လဲဆိုတော့ကျွန်တော် pick up တက်လုပ်လို့ရအောင်ပေါ့နော်အခုလောဆိုတော့ကျွန်တော် Diamond အားလုံးပေါင်း9တုံးပဲရှိသေးတယ်ကျွန်တော်ဆက်တူးလိုက်ပါဦးမယ်ဆက်တူးရင်လည်းမတွေ့တော့ပါဘူးအခုလောဆယ်ကျွန်တော် Diamond တွေကျွန်တော်ရခဲ့ပါပြီကျွန်တော်အဲ့ဒါကိုကျွန်တော်အကုန်လုံးကျွန်တော် error ကြောက်ကျွန်တော်အကုန်လုံးပြတ်သွားပါပြီအခုလောဆယ်မှာကျွန်တော် Diamond 25တော့မရကျွန်တော်လိုချင်တာ20နဲ့6တုံးကြာကျွန်တော်အိမ်မှာသုံးရှိရဆိုအားလုံးပေါင်းကျွန်တော် Iron Food မှာနဲ့ pick up တက်လုပ်မယ်ဆိုရကျွန်တော်လိုချင်ခဲ့ရပါအခုလောဆယ်မှာတော့ကျွန်တော်အိမ်မှာသုံးရှိရနဲ့ပေါင်းလိုက်ရင်ကျွန်တော်မှာ Diamond Food မှာနဲ့ကျွန်တော် Diamond Sword တစ်ချောင်းမရမယ်ကျွန်တော် Diamond ပဲရဝယ်မသိဘူးကျွန်တော် Diamond လုံးရှိပါသေးရဲ့ကျွန်တော် Diamond အော်တွေးပြီတော်ပါသေးရဲ့ကျွန်တော်ဒီ episode မှာကျွန်တော် NCD ကိုတွားတိုက်တော့မယ်ရင်ဆုံးကျွန်တော်တွားတိုက်ပြီးတော့ကျွန်တော် NCD မှာကျွန်တော်အံ့မယ်ကျွန်တော် Dragon ဦးလေးယူမယ်ဒါပဲကျွန်တော်တို့ဒီ episode ပေါ့ဒီ episode မှာဒီ Survival CD ကိုကျွန်တော်အံ့ပါတော့မယ်အခုလောဆယ်ရတော့ကျွန်တော်ရရတယ်ပဲလုပ်ပါတော့မယ်အခုကျွန်တော်မှာအရင်ဝတ်ထားတဲ့ Iron Food မှာဟုတ်ကျွန်တော်ရှစ်ပါမယ် Okay ကျွန်တော်ရဲ့ skin ပြန်နေရပါပြီ Yeah ဒီချက်ထဲတိုင်းအော်နေဒီချက်ထဲလို့မြကျွန်တော်မှာအိမ်ပေါ်ထက်မှာအာမစတန်ဘာမှမပါတဲ့အာမစတန်လေးပဲရှိရောနော်အဲ့မှာကျွန်တော် Iron Food မှာတော့တက်မယ်ကျွန်တော်ရဲ့အရင်လောက်ဟောင်းလေးဆိုကျွန်တော်ပြီးရင်ကျွန်တော်နေတာလေးကိုတော့မယ်နေတာကျွန်တော်မှရှိပြီးသွားပြီကျွန်တော်က PS ကလောက်ထားပြီးတော့နေတာကြီးအဲ့နေတာထဲမှာကျွန်တော်တို့တွားပြီးတော့ကျွန်တော်တို့အာနာမန်နေတက်မယ်ကျွန်တော်တို့ blade တက်မယ်ဒါပဲပေါ့နော်အခုလောဆိုတော့ကျွန်တော်ရဲ့အာမစတန်ဖင်တရားကြီးကနေတော့ကောင်းမွန်တဲ့အာမစတန်ဖြစ်တော့ပါပြီရဒါလေးပါပေးထားပြီပေါ့နော်အခုလောဆယ်ကျွန်တော်တို့ရဲ့ Diamond Food မှာယူဝေးပါမယ်ရအာမိုင်ကိုထုတ်မယ်ကျွန်တော်တူတန်တော့ကျွန်တော်မှာတူတန်တစ်ခုပဲရှိတယ်ကျွန်တော်ဟိုကောင်ကြီးကမစပွန်နေဘူးတရားကျွန်တော် Villager Vin လားမသိဘူးနေမယ်ကျွန်တော်ရဲ့တူရဲ့နာမည်တော့မသိဘူးဒါပေမဲ့တူရဲ့ Villager ဆိုတာပဲတည်ရအခုလောဆယ်ကျွန်တော်ရဲ့ Diamond Food မှာကျွန်တော်လှပတော့ပါပြီရအဲ့တော့မ share နိုင်ပါဘူးကျွန်တော် SC ထဲမှာကျွန်တော်ဟိုဟာ South စင်တွေတွေ့လို့ရှိရင်ပေါ့နော်အဲ့ထဲမှာUnshare Food တွေတွေ့လို့ရှိရင်ကျွန်တော်တို့Unshare လိုက်ပါမယ်အဲ့ကြမှာ Iron နေရှာပြီးတော့အခုလောဆယ်ကတော့ကျွန်တော်နေတာတွေကိုတွားပါမယ်။ရောက်ကျွန်တော်တွားနေကြတိုင်းပဲဒီနားလေးရပဲ။ကျွန်တော်တွားနေကြတော့မဟုတ်ဒီနာလမ်းပဲလောက်ထားပါမေ့နေဒီနောက်တော့ကျွန်တော်ဒီဘက်မှာဆိုရင်ကျွန်တော်ဟိုမှာညင်နေရRay Fan ဟိုမှာတွေ့လားအကြောင်းလေးပဲတွေ့ရတယ်။အဲတော့ Ray Fan ရှိမယ်ကျွန်တော်ဒီမှာ PS အိမ်ရှိမယ်။နောက် PS အိမ်ရှိမှာကျွန်တော်နေတာကျွန်တော်နေတာတွားမယ်ကျွန်တော်နေတာပေါ်တယ်ရှိမယ်ကျွန်တော်အဲ့နေတာပေါ်တယ်ကိုကျွန်တော်ကိုယ်တိုင်မီးရှစ်ထားပါ။ Yeah သူကအောက်ဆီဂျင်တူရကျွန်တော်ကပေါ်ပြီးအလုံးညာသွားပေါ့ကျွန်တော်တော့မီးပဲရှိအောင်မယ်တော့ဆိုကျွန်တော်မိုးလေးရှုပ်တော့မယ်ဗျာကျွန်တော်နောက်နေ့မှပဲသွားတော့မယ်ကျွန်တော်မိုးရှုပ်တော့ကျွန်တော်ဒီအိမ်မှာပြည့်အိမ်မှာဝင်အေးသွားအောင်မယ်အေးရတော့ကျွန်တော်မှာ golden carrot လည်းရှိတယ်ဒီကောင်လေးကျွန်တော်တော့ဘာလို့လိုက်နေလဲကျွန်တော်လည်းမသိဘူးကျွန်တော်ဘာလို့လိုက်နေလဲဆိုတော့ကျွန်တော်ဟို village အောက်ဘုတ်ထဲမှာကျွန်တော်တွားရတော့သူ့ကိုဇူမီသားလေးပေးခဲ့ရဗျာအဲ့ဒါကျွန်တော်နောက်ကိုလိုက်တာပဲအခုလောဆိုတော့ကျွန်တော်တို့အိမ်မှာတညအိပ်ပြရတယ်ကျွန်တော်တို့မိုးလင်းတာနဲ့ကျွန်တော်နေတာတွေကိုတွားပါမယ်ရာမိုးမရှုပ်သေးဘူးအေးပြီမိုးလေးမှပြီးတော့နေတာလေးသွားပါမယ်ကျွန်တော်အခုနားကကျွန်တော် Diamond တူးတာကဘရိုတို့ကဒီလောက်လေးပဲကြည့်လိုက်ရဒါပေမဲ့ကျွန်တော် Diamond တူးတာကကျွန်တော်ဘယ်နှစ်နာရီလောက်ကြာအောင်တော့မသိဘူးဗျာဘယ်နှစ်နာရီလောက်ကြာပါလဲတော့မသိဘူးနာရီတော့အနည်းဆုံးနာရီနဲ့ရှိပါရဲ့ဒါပေမဲ့ကျွန်တော်ရဲ့အဲ့ဒါကြီးအကုန်လုံးကကျွန်တော်က maybe ရက်မိထားတဲ့အတွက်ကျွန်တော်အကုန်လုံး error ကြောင့်အကုန်ပြတ်သွားပါရဲ့အဲ့နေရွေးပါပါရဲ့အခုလောဆယ်ကျွန်တော်နေတော့ကျွန်တော်တွားပါပြီဒါနည်းနည်းကြာနေပါပြတ်တာလည်းမသိဘူးerror ပဲထင်တာပဲ Okay ကျွန်တော်စားရောက်ခြင်းပဲကျွန်တော်ဒုက္ခပေးမဲ့ကောင်တွေရောက်ရှိနေလို့ကျွန်တော်ထိုင်ရှင်းနေရပါတယ်ကျွန်တော်ဒီကောင်နဲ့ကျွန်တော်မတွေ့အောင်တော်တော်လေးကိုကြာသွားကြီးကျွန်တော်နေတာထဲမရောက်ဖြစ်တော့တော်ကြာသွားကြီးအဲ့တော့ကျွန်တော်ဒီကောင်နဲ့မတွေ့ရတော့ကြာသွားကြီးအိုးကန်ဟောင်းနေ Oh my god တို့ဒီမှာလာပါကြီးအိုးဒီတော့တွေ့ကြလို့မရဘူး Okay ကျွန်တော်အဲ့ကောင်တွေရှင်းပြီးတဲ့နောက်ပိုင်းကျွန်တော်ဒီရောက်လာပါရဲ့ဒါကတော့ကျွန်တော်အဝေးတွားလိုက်ရပါတယ်ကျွန်တော်အန်နာမဲတက်ဖို့လာပါအန်နာမဲနေတက်ဖို့ဆိုပေမဲ့
အနာမန်တော့မတွေ့သေးဘူးအော်တွေ့အနာမန်တွေ့ပါကျွန်တော်ဒီမှာနေရာလေးပါကျွန်တော်တခြားလောက်ထားပါတည်းဒါမဲ့အမှဘေးမှာကြက်နာကောင်တွေကထက်ရောက်လာပါတယ်ဒီကောင်တွေကသွေးရလေဘယ်လောက်တောင်ပါလဲမသိဘူးကျွန်တော်ဒိုင်မွန်ထိုင်ကျွန်တော်တုံးချက်အောင်ခိုးရကြီးပေါ့ဟိုလောဆိုကျွန်တော်အနာမန်နဲ့ကျွန်တော်ညက်တော့ကျွန်တော်လိုက်ကြည့်နေပါတယ်ဒါမဲ့တကောင်ကစိတ်မဆိုးပါဘူးဒါမဲ့နောက်တကောင်တော့ကျွန်တော်လိုက်ချပါကြီးနောက်ကကောင်ကြီးရိုက်နေတာကြီးကဒါမဲ့ကတော်တော်ရွတ်နာတယ်အဲ့တော့သူတို့ရိုက်ပြီးမှအနာမန်ဝင်ရိုက်တော့ကျွန်တော်ကဒါမဲ့တော်တော်ရှိရတရားဒါမဲ့ကျွန်တော်ကလည်းကျွန်တော်လည်းရှိတယ်တော့မသိပါဘူးโอเคကျွန်တော်အနာမန်ကိုတက်လိုက်တဲ့အချိန်မှာကျွန်တော်တွေ့ရဒရုန်းနဲ့တစ်ချမ်းပဲကြံပါရဲ့အခုလောဆယ်ကျွန်တော်အနာမိုင်းကိုတက်လိုက်ပါโอเคကျွန်တော်အနာမိုင်းကိုတက်သွားပြီကျွန်တော်ရဲ့ inventory မှာကျွန်တော်စတန်တော့ထည့်ထားရဲစတန်လောက်ထိကိုကျွန်တော်တက်ခဲ့ရပါတော့ဒါပေမဲ့ကျွန်တော်3နာရီလည်းရှိသေးရဲ့အခုလောဆယ်မှာတော့ကျွန်တော် Neta Forest တွေကိုရောက်နေပါရဲ့ကျွန်တော် Blade လာချတာပါကျွန်တော်ကျန်တာမယူကျွန်တော် shot တွေလည်းချက်မှနိုင်မှာမဟုတ်ဘူးကျွန်တော် Blade ပဲချမှာကျွန်တော် Blade တွေ့ရတယ် Blade ကိုတက်မယ်ပြီးရင်ကျွန်တော်တို့အံ့ကိုတွားမယ်ပြီးရင် Anaro ကိုတက်မယ်တော့ထားပါပဲဟိုပဲစီရောရှင်းလေးပါပြီးရင်ကျွန်တော်တို့အံ့လို့ရပါပြီကျွန်တော်ရဲ့ဒီ Spider Series ကိုအံ့လို့ရပါပြီကျွန်တော်အခုလောဆယ်ကျွန်တော်တို့ဒုက္ခလှတွေ့နေပါပြီကျွန်တော် Blade ကကျွန်တော်အရင်မြင်သွားခဲ့ပါပြီကျွန်တော်ညံ့နေပြတယ်ကျွန်တော်ရဲ့ light တွေတုံနေပါရဲ့ကြောက်နေပါရဲ့အခုလောဆယ်မှာတော့ကျွန်တော် Blade ကိုတက်မယ်ကျွန်တော်ဒီ Blade ကိုတက်ပြီးကျွန်တော် skill လိုက်တော့မယ်အကုန်လုံးဒါတက်မဲ့ skill လိုက်တာပါကျွန်တော်အနာမန်လုံးဝကျွန်တော်အနာမန်ထည့်သွားကျွန်တော်အဲ့ဒါ error တက်ပြီးကျွန်တော်အကုန်ပြက်ကုန်တာပါဒါကတော့ကျွန်တော်တက်မဲ့ skill မှာပါကျွန်တော်အခုလောဆယ်ကျွန်တော်ဒီမှာ spawner ရောက်နေပါပြီ spawner မီးတော့ထွန်းတာလို့သူတို့မ spawn နေရဘူးကျွန်တော်ထင်အဲ့လိုပဲထင်တာပဲကျွန်တော်လည်းမီးတော့ထွန်းတာပါအဲ့ကျွန်တော်မီးတော့ကြည့်လိုက်ပါကျွန်တော်တို့တင်ရောက်ပါပြီကျွန်တော်တို့ရဲ့ငယ်ဒီမှာကျွန်တော်လှုပ်ထားရပါတော့ပူလိုက်အကုန်လုံးကျွန်တော်နှုတ်လိုက်ပါပြီဒါကြီးပဲကျွန်တော်ဒီလောက်ပဲကျွန်တော်လှုပ်ထားပါ16ခုဆိုကျွန်တော်လောက်မယ်ထင်တာပဲကျွန်တော်ဘေးမှာလမ်းမှာကုန်မှာရောဆိုတော့ကျွန်တော်12ခုလောက်ပဲလိုပါဘောအဓိက16ခုလောက်မှလောက်မယ်ထင်လို့ကျွန်တော်16ခုလှုပ်ထားပါဟိုလောဆယ်ကျွန်တော်တို့တွားတော့ပါမယ်ကျွန်တော်တို့အံ့ကိုတွားတော့ပါမယ်ကျွန်တော်အံ့ကိုတွားတဲ့နေရာဘယ်လောက်ဝေးမလဲဆိုတော့မသိပါဘူးကျွန်တော်ဒေးကတော့ကျွန်တော်တို့80ကျွန်တော်ရက်ပေါင်းနောက်ထပ်20ပဲလို့တော့အမှန်တကယ်ဆိုရင်ဒါပေမဲ့ကျွန်တော်မနေချင်တော့ပါဘူးအခုလောဆယ်ကျွန်တော်အနေနဲ့လေးအံ့ကျင်နေပြီဗျာအဲ့တော့ပေါ့တော့တစ်ချက်တော့ကြည့်ကြည့်အောင်ဘယ်လိုတွားမလဲဟုတ်ပဲတွားရောက်တွားလိုက်ပါတော့မယ်ရွာတွေ့ရင်ကျွန်တော်တို့ပြင်ဆင်ကြပါမယ်ရွာတော်ရှိတော့တို့လို့ဆိုကျွန်တော်အံ့ကိုကျွန်တော်ဒီရွာမှာခြောက်တွေးထားပါရဲ့ကျွန်တော်ဟိုဘက်ထဲမှာလည်းကျွန်တော်ရွာတွေကရှိသေးတယ်ဒီဘက်ထဲမှာကျွန်တော်ရွာတွေကရှိသေးရဲ့အဲ့ရွာကြီးကကျွန်တော်နည်းနည်းမိုက်တယ်ဘာလို့လဲဆိုတော့နှစ်ရွာဆက်ဗျာကျွန်တော်တို့နှစ်ရွာဆက်ကိုထင်တာပဲကျွန်တော်တင်ရွာကြီးကအိမ်တူနဲ့အိမ်ပါနေရဲ့အိမ်တူနဲ့အိမ်ဆိုတာကျွန်တော်တို့ဒီ safe for တဲ့အိမ်ပေါ့နော် safe for တဲ့အိမ်ရှိတဲ့အိမ်ပေါ့ဖုန်းကြောင်းလားမသိဘူးတော့လည်းမသိဘူးအားရှိတဲ့အိမ်နှစ်အိမ်ပါနေပါရဲ့အဲ့တော့ကျွန်တော်ရွာနှစ်ရွာဆက်လို့ကျွန်တော်ကောက်ချက်ရှာရတာပါကျွန်တော်တွားကြနေကျွန်တော်ရေးသက်နေမှာဆိုလို့ကျွန်တော်ပြန်ပဲလှည့်လာလိုက်ပါရဲ့ကျွန်တော်ခေါင်မူလေးပဲတွေ့ခဲ့ရပါရဲ့ခေါင်မူလေးတွေ့ရပြန်လှည့်လာပါအခုလောဆယ်ကျွန်တော်ဒီရွာမှာကျွန်တော်အန်ထဲကိုတွားမယ်အန်ထဲကိုတွားပြီးတော့အန်တော်ကုန်တက်မယ်ပြီးရင်တော်ကုန်အကိုယူမယ်ပြီးရင်ကျွန်တော်ဝဲဘောကိုအန်မယ်ကျွန်တော်အန်ထဲကိုတွားလိုက်ကြရအောင်โอเคကျွန်တော်တို့ဒီမှာအမ်ပေါ်တယ်ကိုလိုက်ချပါမယ်အခုလောဆယ်ကျွန်တော်အမ်ပေါ်တယ်ကိုမချတွေ့သေးပါဘူးကျွန်တော်ရှာမတွေ့သေးပါဘူးမချတွေ့ပါဘူးတရားမှကြည့်တော့ကျွန်တော်အခုလောဆယ်အမ်ပေါ်တယ်ကိုလိုက်ချပါမယ်ကျွန်တော်အမ်ပေါ်တယ်တော့မတွေ့သေးဘူးကျွန်တော်ဒီမှာစာအုပ်စင်တော့တွေ့ပြီဒီစာအုပ်စင်တော့ဝင်မယ်ကျွန်တော်ဒီချက်မှာကျွန်တော်ပုံမှန်ဆိုရှက်ရှိတတ်တယ်တရားဒါပေမဲ့ကျွန်တော်လည်းအဲ့ဘောရှက်ယူမတွေ့ပါဘူးဘောရှက်ယူမတွေ့ပဲနဲ့ကျွန်တော်စတုံးပစ်ကတ်နဲ့ပြေးဝင်နေကျွန်တော်လိုက်ချူနေခဲ့ပါတယ်ကျွန်တော်ပြီးတော့မှကျွန်တော်ဘောရှောက်တွေ့သွားခဲ့ပါတယ်အခုလောဆယ်ကျွန်တော်မှာ test card stand တူတန်ရှိထုတ်ထားမယ်အဲ့ဒါကြီးကုန်လုံးကျွန်တော်ဒီနေ့ကျွန်တော်အံ့ဖို့တော့ကျွန်တော်နီးစက်လာပါပြီကျွန်တော်တူတန်ရှိထုတ်ထားမယ်
တရားကျွန်တော်အကုန်လုံးလိုက်ရှာတာကျွန်တော်အဲ့အမ်ပေါ်လေကျွန်တော်တစ်စက်မှမတွေ့ဘူးရဲရောင်တွေတော့မတွေ့သေးဘူးအဲ့ဒီတော့ကျွန်တော်ဒီအော်တိုဆင်းကြည့်မယ်ကျွန်တော်အတွေ့ bro ကျွန်တော်ပြောနေလို့မရှိသေး Oh my god ကျွန်တော်တွေ့ရတော့ကျွန်တော်မတိလိုက်ဘူးရောဟုတ်တော့ထူပြီးတော့ကျွန်တော်ဒီမှာဖက်ရှာမယ်ဖက်ရှာပြီးတော့ကျွန်တော် green ကိုကျွန်တော်နှိပ်လိုက်မယ်ဖက်ရှာပြီးရနဲ့ Okay ကျွန်တော်အားနေတော့ကျွန်တော်ပြင်ဆင်ပါတော့မယ်။ဒါကျွန်တော်မှစမ်းစလုံးရှိပါရဲ့။ကျွန်တော်တို့ဒီမှာနည်းနည်းထိပြီးထားကြ3လုံးလားမသိဘူး။တိတော့3လုံးထင်တယ်ဟုတ်တယ်3လုံးထိပြီးထားပါရဲ့။ဘလော့ဆိုကျွန်တော်တို့အော်ဒီလိုထည့်လို့မရဘူး။ထည့်မယ်ကျွန်တော်တုံးပြီးပါ။ဟိုဒါမဲ့ကျွန်တော်လောက်ပါလိရဲ့ကျွန်တော်လောက်တော့အောင်ပြီကျွန်တော်လောက်တည်းရဲ့ကျွန်တော်3လုံးထိပြီးထားကြာကျွန်တော်မှ9လုံးကျန်တာဆိုတော့ဟိုမှာလောက်တယ်။ရောတို့အဲ့တော့ခုံရှားပါမယ်။ရောကျွန်တော်ရောက်ပြီကျွန်တော်မီးတို့တွေကျွန်တော်တက်စတန်တော့ကျွန်တော်ထပ်လုပ်လိုက်ပါရဲ့။နားမှာပေါ့နော်။ဒါလို့လဲဆိုကျွန်တော်တို့အန်ရာကျွန်တော်ရဲ့ရှေ့တာကြောင့်ကျွန်တော်ရဲ့ရှေ့တာကောင်းကျိုးပေးမှုကြောင့်မှောင်တူးနေပါရဲ့။မှောင်တူးနေရတဲ့ကျွန်တော်ကအယောင်ကြီးကိုကျွန်တော်တစ်စက်မှမကြိုက်ပါဘူးကျွန်တော်အမေကျွန်တော်ဒီရှေ့တောက်ထည့်လာကျွန်တော်ဒီ episode မှာကျွန်တော်မအံ့ဘူးဆိုပြီးကျွန်တော်ထည့်လာပေါ့နော်။ဒါပေမဲ့အမှန်တကယ်တော့ကျွန်တော်အံ့ဘူးပဲကျွန်တော်ဆုံးဖြတ်လိုက်ပါရဲ့။အဲ့ဒီတော့ကျွန်တော်ဒီရှေ့တောက်ထည့်လာတော့ကျွန်တော်မထုတ်လိုက်ရပါဘူး။တော့ဒီရောင်ရုပ်တုံးဗျာဘရိုကျွန်တော်ကြက်တွေတော်တော်ကြီးကိုတုံးနေဗျာကျွန်တော်တစ်စမ်းမှမကြိုက်ဘူးကျွန်တော်နည်းနည်းကြီးလည်းဝေသွားတယ်ဗျာ YouTube ပြီးတော့ဟုတ်လို့ဆိုကျွန်တော်ဒီဘောတက်ပြီးတော့ကျွန်တော်တို့ဘောက YouTube မယ်ဗျာညံလေးပဲ sorry လေညံလေးပါဘယ်တော့လူတွေကျွန်တော်အငိမ့်လူတွေရဲ့သူအပေါ်မှာတော့အဝိုင်းနေဗျာဒါပေမဲ့အဲ့တခုပဲကြိုက်တယ်ကျွန်တော်အကျန်တာတခုမှမကြိုက်ဘူးဒီရှေ့တာအဲ့နေမှာဆိုရင်လေတခုမှမကြိုက်ဘူးပေါင်တူးနေရကြီးလည်းဒီရှေ့တာရဲ့အားနေချက်လို့ရရဲ့ဒါပေမဲ့ကျွန်တော်အဲ့နေမှာမဟုတ်တော့ကျွန်တော်ကြိုက်တာရအများကြီးပဲဟုတ်တော့ဘလော့နှတုံးစိတ်ပြီးရောဘလော့နှုံးကပြီးဖြူရင်ပိုရောဒါပေမဲ့နေလို့ပြောဖြူကြည့်အောင်နေကြောက်တယ်ညနေပဲကြည့်လို့တခြားမရောကောင်းတယ်ခုလောဆယ်ကျွန်တော်တခြားနေရလိုက်ကြည့်ကြည့်ဦးမယ်ကျွန်တော်ညတီးစကြီးကတော့ခင်ဗျားတော့မရှိပါဘူးအဲ့တော့ကျွန်တော်လိုက်ခုကြည့်ဦးမယ်ကြာအခုလောဆယ်ကျွန်တော်အနာရောကိုလိုက်တိုက်ချမှာတရားနေတန်းတဲ့ကိုအနာရောလာတိုက်ချမှာဆိုလို့ကျွန်တော်ထက်ဘောဟောပိတ်တာဒါပေမဲ့မရပါဘူးတူနဲ့နူပဲကြာကျွန်တော်လည်းမေးတော့ပိတ်အခုလောဆယ်ကျွန်တော်ညတီးစကြီးကိုသုံးပြီးတီးကြည့်အောင်မကြည့်ဘူးကျွန်တော်ထင်သေးပါထောင်ကြောင်းကြီးနဲ့ထောင်ကြောင်းတော့ဒီတော့တက်စကားကြီးကာထားပြီးတော့ကြည့်အောင်ကြည့်ရတယ်နီးရပဲကြည့်မို့ဒါလည်းအကာထားရဲ့ဒီဘောဟော်လန်းကြည့်အောင်ဒီဝိုက်လောက်မတည်ညရောက်ကြဒါဒီလိုဟေးကောင်းမွန်နေကြဘူးမင်းတို့နေကောင်းကျိုးသားပေးတဲ့ကောင်တွေပဲဒီလိုဒါတော့ဒီဝါပြီနောက်သလုံးဒီဝိုက်အဲ့လေကောင်းလိုက်တာကျွန်တော်မသိလိုက်ဒီသလုံးကမဒီလိုလားဟာမဒီလိုညလေးစကေးလောက်ကျော်နော်ဒီဝိုက်လာတိုက်ချပြန်ပြီဟေးကျွန်တော်လည်းအမှကျွန်တော်လည်းကြော်လန့်ရတယ်ကျွန်တော်အစုံတော့ကက်တယ်ပြီးတော့မဆီတော့ဆိုကျွန်တော်မေးခုံချမိပါပါရဲ့ကောင်းပါရဲ့ကျွန်တော်လက်ကရောင်ပြီးလို့တော့ပါဟိုလောဆယ်ကျွန်တော်အကုန်လုံးကျွန်တော်ထူလိုက်ပါကြီးကျွန်တော်ထူထားလိုက်မပြတော့ဘူးကျွန်တော်အပေါ်ဘလော့စင်နာတိုင်းရလဲစင်နာဟိုဟိုလောကျွန်တော်အနာရောကျွန်တော်တက်နေပါကျွန်တော်အခွင့်အရေးလေကျွန်တော်ဆုံးရှုံးရပါရဲ့အနာရောတက်တာအောက်ထိပ်ဝင်မိကျွန်တော်အနာရောရဲ့အတက်ကတော့ကျွန်တော်တော့လောက်ပဲကြံတော့တယ်ကျွန်တော်တော့ဘာမှမရော်သေးဘူးပြရကောင်းပြီကျွန်တော်တို့အားနေချက်လို့ပြောတယ်ကျွန်တော်မရိုက်မိလိုက်ဘူးကြာကောင်းကျွန်တော်ကြောင်ညက်ဖြစ်နေတဲ့ပုံစံအဲ့တော့ကျွန်တော်အားနေချက်ကြီးပေါ်ပါရဲ့အဲ့တော့ကျွန်တော်အနာရောကိုရက်တက်ရနည်းနည်းပူကြဝင်တော့ပုံမှန်တဲ့ဒီလိုဆိုတာကျွန်တော်အနာရောကိုမထိပါရဲ့တမီးကသူတမီးလာပြီးရဲ့နောက်ဘလို့ကျွန်တော်ခေါင်းမရိုက်ဘူးစဉ်းစားတာကျွန်တော်ခေါင်းမသိခဲ့ပါရဲ့အဲ့လေဘင်းရိုက်မိပါရဲ့အနာရောကတွားရအခွင့်အရေးကျွန်တော်တော်ဆုံးရတယ်အဲ့နေရာမှာကျွန်တော်အောက်ထိပ်ရောက်နေဆိုခုံပြီးခုံနေရောကြာကျွန်တော်ဒီတော့ရှယ်ခုံးလိုက်ပြီးကျွန်တော်ခုံတော့ဆက်လာတော့over တေးပြီကျွန်တော်ပြန်သွားလို့မရတော့ဘူးလေဘယ်လိုသွားမလဲညနေရောညနေကြည့်လို့မရဘူးလားကျွန်တော်ညဘယ်လိုဖြစ်မီနီးရကြတော့ကျွန်တော်ညကျွန်တော်ညဘယ်လိုဖြစ်မီနီးရကြတော့
ကျွန်တော်မီးမထဲတာဘူးလေကျွန်တော်အန်းရှိထားဆိုလို့ကျွန်တော်ပါဝါ2လေးပဲရှိရအဲ့တော့ဟိုပေးရပေးထားကျွန်တော်ဘယ်နည်းဘယ်လိုချင်းမီးနေရတော့မသိโอเคကျွန်တော်ဒီနောက်တော့လွဲသွားပြီကွာပေါက်ပါရဲ့တေးပြီအိုးတော်ရီတူတန်ခိုင်လိုက်လို့ oh my god တေးပြီတင်လိုက်တာအိုးno အဲ့တော့ကောင်တစ်ချက်စာပဲကျွန်တော်တွေတစ်ချက်နှစ်ချက်လောက်ပဲတစ်ချက်ပါရပြီယိုကျွန်တော်အနာတော်ကောင်နဲ့ကျွန်တော်အကူယူပါမယ်ကျွန်တော်အနာတော်ကောင်နဲ့ကျွန်တော်ဥယူမယ်ပြီးရင်ကျွန်တော် episode ကိုအန်လို့ရပါပြီကြောက်စောင်းရင်တီးသွားပါပြီโอเคတော့အရန်တီးသွားပါပြီကျွန်တော်ရဲ့အနာတော်ကောင်ရဲ့အကူယူမယ်အနာတော်ကောင်ရဲ့အကူစပါးစင်းနဲ့ယူရတော့ကျွန်တော်တီးရဒါပေမဲ့ကျွန်တော်မီတော့ပဲပါမီတော့နဲ့ယူလို့ရမရတော့ကျွန်တော်မတီးဘူးကျွန်တော်စမ်းကြည့်မယ်ဘလောဆယ်အနာမတော့စိတ်မီလို့ထဲဝင်ကြည့်အောင်မရဘူးကျွန်တော်ဒီဥကအစိတ်ထွက်လာလားမသိဘူးဟုတ်လားမသိဘူးဝင်လို့မရတဲ့ပုံစံကြီးပဲအစိတ်ကလည်းမတည်တော့ဘူးလောက်စမ်းပါဟာတည်စမ်းပါအစိတ်ကလည်းလောက်လိုက်ပါစစ်တီးလိုက်ပါဥကထွက်တာမဟုတ်တော့ဘူးထင်တယ်ကျွန်တော်အော်မဟုတ်ဘူးအဲ့ထွက်တာအော်ကောင်းပါတယ်ဥကထွက်တယ်အောင်မီဟာကျွန်တော်အောက်ကိုတပတ်တူမိပါဒီဘက်မှာလားမသိဟုတ်လားမသိအော်မဟုတ်ဘူးဒီဘက်မှာမဟုတ်ဒီဘက်မှာလားအော်ဟုတ်တယ်ဒီဘက်မှာကျွန်တော်မီးတော့ထုံမီလုပ်ကြည့်အောင်ယိုးရတယ်ဘရိုရတယ်အိုးမတီးဘူးကျွန်တော်ရမယ် oh my god ရပါပြီကျွန်တော်တော်ရဲ့ add ကျွန်တော်ခင်းရောက်စားလေးနဲ့ရရှိသွားခဲ့ပါပြီခုလောဆယ်ကျွန်တော်တို့အန်လို့ရပါပြီကျွန်တော်အနာမောက်ကျွန်တော်ဒီနေ့စလိုက်ပါအောင်မယ်ရကျွန်တော်လိုက်ရိုက်ပါပြီတက်မဲ့လိုက်ရိုက်ခိုင်းတာပါဒီပါကျွန်တော်တော့အန်တော့ပါပြီကျွန်တော်တို့ရဲ့ကျွန်တော်တို့ Minecraft solar shader နဲ့ပေါ့နော်ကျွန်တော် solar shader ပါအဲ့တော့ကျွန်တော် solar shader ကျွန်တော်တယောက်တော့ပါမယ်မကြိုက်တော့ပါဘူးကျွန်တော်အန်တိုင်းမှာကျွန်တော်ရုပ်ပဲပါရဲ့ကျွန်တော်စာရီမတိပါဘူးကျွန်တော်လည်းမဖတ်ပါဘူးကျွန်တော်လည်းမေးပြီးတော့ကျွန်တော်လည်းဖုန်းဒီတိုင်းထားခဲ့ရပေါ့ချီတော့တဲ့အတွက်ကျွန်တော်ဖုန်းဒီတိုင်းထားခဲ့ရဒီတော့ကျွန်တော်စာရီပေါ်နေတော့မတိလိုက်ပါဘူးကျွန်တော်မစစ်ကြလိုက်ပါဘူးလောဆယ်စာရီလည်းမတည်ဘူးကြာကျွန်တော်တို့လောဆယ်ကျွန်တော်တို့ရဲ့ဒီနေ့ episode လေးကိုကျွန်တော်ဒီနေရာမှာပဲအံ့လိုက်တော့မယ်ဘာလို့ဆိုတော့ပြီးလည်းပြီးသွားပြီကျွန်တော်ရွာကိုပြန်မတော်တော့ပါဘူးကျွန်တော်အိမ်လေးကိုပြန်မတော်တော့ပါဘူးကျွန်တော်ဒီ episode လောက်ပါပဲနောက် episode ရမယ်ပြန်ရပါမယ်အလုံးပိုင်းပါ